Yeah, nga shi ga ni khu thwet twa, twa li twa li twa li pyong pi min da li tong twa. Ya ba da mya de min ye mye ne ta mya, mya ni de la. A twa li twe tha de da ha mye a twe ne ta sa. Sa yin sa yin sa ne tai yin twa li pwe twa. Le go se tha, se so pe twa. Cha da le mya, be nya ba go ba nya pe la lo la ga me twa. Twa mi ro twa ne me shi da ga aung na khan ba. Mi ba de twe tha, a da le mya.ညလေးတာထားတဲ့သားကိုခါတိုင်းထုတ်သလိုခုတ်တိုင်းထားကြနေလာပေငါနာမရွာကကရမာရီမာရီမရှိရင်လုံမသခိုးကမင်းကိုဟာတာတယ်အသေးဆုံးနေအသေးဆုံးမင်းဘာကိုမှလည်းတွေးမသုံးပေအတွေးသုံးနေတော့မှလည်းတုံးနဲ့တွေးကြောင်တွေးတုံးသေးပြေုံလေးရလေးရလေးမင်းအတွေးသုံးလေးအကြည့်တင်ကမန်းမျက်လုံးကအပြုံရေးကြောင်ပြေုံလေးဟာဒီကြောင်နာမထောက်ပြေနောက်မဲ့တာ